ဒီနေ့ဗီဒီယိုမှာတော့ MY-2 8 pin relay အကြောင်းရှင်းပြမှာ MY-2 ရဲ့8 pin relay ကဒါအခေါ်မတူတာတွေလည်းရှိတယ်အော်မွန်ကပေါ့ဒါ pin 6 ချောင်းပါတယ်အပြားလေးတူတာနော်အတူရဲ့ base ကဒီလိုမျိုး baseRelay နဲ့ Relay Base သူက Wiring Diagram ရေးထားတယ်ဒီမှာဒါ Omron MY2 ဒီမှာ Wiring Diagram 13 and 40 ကခွိုင်ကိုကျွေးတဲ့ Supply နော်ဒီဘက်မှာ Wiring Diagram Machine လို့တက်တက်ဆွဲထားတယ်13 and 40ကခွိုင်ကို Supply 9 နဲ့ 1 နဲ့က Normally Close 9 နဲ့ 5 နဲ့က Normally Open ဒီဘက် Content မှာ12နဲ့ 4 နဲ့က normally close 12နဲ့ 8 နဲ့က normally open ဒါ2 contact နော်ဒါ relay မှာ wire join အောင်မယ် normally open normally close အားလုံးဘီလုံးကျွေးထားမယ်နော်ပြီးတော့ဒီမှာ coin ကို supply မကျွေးသေးဘူး break က off ထားမယ် neutral ကျွေးထားမယ် 13 နဲ့ 40 ကို supply ကျွေးထားမယ်join ထားမယ် break out တော့ off ထားမယ်ပြီးတော့ common နေဖြစ်တဲ့9နဲ့12ကို power ကျွေးထားမယ်9နဲ့12ကိုပြီးဒီမှာ relay တက်လိုက်မယ် relay တက်လိုက်တဲ့အချိန်မှာဒီ coin ကိုမီးမကျွေးသေးပေမဲ့ဒီ common က9နဲ့12နဲ့မှာရောက်နေတဲ့ power supply ကနေပြီးတော့ normally close တွေဖြစ်တဲ့ 1 နဲ့ 4 နဲ့မှာမီးလင်းနေမယ်ဟာအဝါရောင်လိုက်ရနျူထရယ်ပေါ့ဒီမှာဘရိတ်ကာနဲ့မီးကျွေးထားတယ်နော်အဲ့ချိန်မှာဘရိတ်ကာအွန်လိုက်မယ်တဘောကကွိုင်းကိုမီးကျွေးလိုက်မယ်ကွိုင်းကိုမီးကျွေးလိုက်ပြီဆိုဒီကွန်တက်ကချိန်သွားပြီ normally open နေရ close ဖြစ်ပြီးရောမီးလင်းပြီ normally close တွေက open ဖြစ်ပြီးရောမီးမလင်းတော့ဘူးဒါဒီ relay ရဲ့အလုပ်လို့ပေါ့ဒါ unwind do လို့ခေါ်တယ်